မတ်လ9ရက်ည8နာရီမှာမတ်လ8ရက်ည8နာရီတွင်တခွဲနမူနာစုစုပေါင်း2143ခုအားစစ်ဆေးခဲ့ရာတခွဲဒီပြုလူနာသည်1400တဦးတွေ့ရှိပြီးပိုးတွေ့ရှိမှု600ခန့်နှုန်းကျော်ရှိကာ3ဦးထပ်မံသေဆုံးခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့မတ်လ8ရက်ညပိုင်းသတင်းထုတ်ပြန်ချက်အရသိရပါတယ်။ဒါကြောင့်မတ်လ8ရက်ညပိုင်းမှာကိုဗစ် -19 တခွဲဒီပြုလူနာသည်1400တဦးတွေ့ရှိသဖြင့်တခွဲဒီပြုလူနာစုစုပေါင်း63020ဦးရှိလာပြီးသေဆုံးသူစုစုပေါင်း19,394ဦးရှိပြီဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ COVID-19 တခွဲနမူနာများစတင်စစ်ဆေးစဉ်မှာမတ်လ8ရက်ညပိုင်းအထိတခွဲနမူနာစုစုပေါင်း9,200ကျော်စစ်ဆေးခဲ့ပြီး COVID-19 တခွဲတည်ပြုလူနာစုစုပေါင်း6,120ဦးရှိလာတယ်လို့သတင်းထုတ်ပြန်ချက်အရသိရပါတယ်။မတ်လ8ရက်မှာဆေးဥမဆင်းခွင့်ရရှိသူ1,929ဦးရှိသဖြင့်ဆေးဥမဆင်းခွင့်ရရှိသူစုစုပေါင်း5,582ဦးရှိပြီဖြစ်တယ်လို့သတင်းထုတ်ပြန်ကြေညာသိရပါတယ်။